ဒီရုပ်ရှင်စကိုင်းမှာတော့အဓိကပေါ့နော်တိုက်ကဟိုမက်အမဲချင်မပိုင်ရလဲပေါ့နော်အမကလည်းဒီကိုကန်လမ်းနဲ့တတ်မလို့အဓိကမှပါဝင်တက်ဆောင်ခင်ရပါရှင်ဟုတ်အဓိကတော့ပေါ့နော်ကို့အတွက်ဒီဝိုင်းရင်တရုတ်ဆောင်ဥကြော်သူရဲ့ကိုမင်းမြဲနှစ်ယောက်နဲ့ပေါ့နော်တရုတ်ဆောင်တဲ့အခါမှာအရင်လဲဟိုပေါ့နော် pressure လဲများတယ် tension လဲများတယ်ဟိုကို့ကြောင့်လဲပေါ့နော်ကို့အမလုံးမိတဲ့အမတခုကြောင့်လဲဒီရုပ်ရှင်စကိုင်းပျက်စီးသွားမှလဲကိုဆိုးရိမ်နေလေအဲ့ဒီတော့ကြောင့်မို့လဲကို့အနေနဲ့ပေါ့နော်တဆန်းသွေးတခြားဘောက်ကိုစူးစမ်းထားပါတယ်ဟုတ်ပေါ်တော့အဓိကဥကြော်သူရဲ့ကိုမင်းမြဲရဲ့ဟိုဇက်ဟိုပါဝင်သရုပ်ဆောင်ထားရဲ့ဇက်လည်းဖြစ်တယ်အဲအဓိကဇက်လန်းလေးလည်းကြိုက်တယ်တိုက်ကလည်းပေါ်တော့ကန်လန်းတော့ကြောင့်မရဖြစ်တာပါရှင်ဟုတ်အဓိကကာရိုက်တာကတော့ပေါ်တော့ညီမနေနဲ့မိုးတင်ကြီးညာနေပါဝင်သရုပ်ဆောင်ထားပါတယ်အဲဥကြော်သူရဲ့ကိုမင်းမြဲရဲ့ပေါ်တော့တကယ်ဟိုဒေါသလောဘတွေနဲ့ပေါ်တော့ပြည့်နှံ့နေတဲ့တားဖားညောက်ချမ်းမှာအဆင်ပြေစေဖို့အတွက်ကိုကညှိနှိုင်းပေးရပါတယ်ပြီးတော့ဒီပဝင်ကျန်နေတော့ပေါ်တော့အကုန်လုံးဟိုရှောင်ဖယ်ထားတဲ့ပြည်ချုံကိုလည်းပေါ်တော့လိမ္မာရေးကြရှိအောင်ပဝင်ကျန်နေအဆင်ပြေအောင်လို့ကိုကဂျာယာနေဆက်ဆက်ပေးရပါရှင်ဟုတ်ပထမဆုံးကရုပ်ရှင်ဇာတ်ကားရတော့ပထမဆုံးကပါဗီဒီယိုကားလည်းအများကြီးရိုက်ထားပါတယ်ဒီကြားထဲမှာလည်းပေါ့နော်ဟိုချုပ်အခွေရဲ့ခိုင်မဲပါစေခွေရဲ့ထွက်ရှိထားပါတယ်ဟုတ်ဒီအဓိကကတော့ပေါ့နော်ရုပ်ရှင်ကားမှာရောဗီဒီယိုကားမှာရောဒီတာဝန်ဟိုပေါ့နော်တာဝန်ယူမှုအပိုင်းကတော့အကုန်လုံးကတော့အတူတူပါပဲဘာကြောင့်လဲဆိုတော့အကုန်လုံးကအရေးကြီးရယ်လေဟိုကိုကြောင့်လည်းဇက်ကိုမပြတ်စည်းစေခြင်းဘူးအဓိကကတော့ကိုလည်းပေါ့နော်ကိုရဲ့ကာရိုက်တာမှာလည်းပြင်ပြင်စေခြင်းနဲ့ပြင်ပြင်ခြင်းနဲ့အတွက်ကြောင့်မလို့တော့တခြားကြိုးစားထားပါတယ်ဟုတ်ညီမလေးရဲ့တီးစီးခွေတွေခွေလည်းခံထားမှုတွေ့ရနော်အတိတ်စီးခွေကချုပ်ခွေနဲ့ခံပြပါစေနှစ်ခွေထပ်ထားပါရှင်ဟုတ်အဓိကကတော့ဒီဆိုဘက်ဆိုလို့ရှင်တတရားစီးထွက်ဖို့စူးစမ်းနေပါတယ်ဟုတ်ဘာလို့လဲလောက်ပါတယ်ကျွန်တော်ကောက်ပါတယ်2012လောက်ကဝင်တာပါရှင်ဟုတ်ရှိပါရဲ့ရှင်ဒီရုပ်ရှင်ဇာတ်ကားရိုက်ပြီးသွားတဲ့အခါမှာတော့ကိုနိုင်ငံခြားရေးပိုင်းသွားတယ်ပေါ့နော်အမေရိကပိုင်းထွက်လိုက်တဲ့အခါကျတော့ဂျာမန်မှာနှစ်နှစ်ကျော်လောက်ကအဆက်ပြတ်သွားပါတယ်ဒါပေမဲ့ဒီဂျာမန်မှာလည်းဒီတေးဆရာဥပုံနဲ့ကားရဲ့တချင်းကိုယ်တွေမှာတော့ပါဝင်ပြီးဆိုထားပါတယ်ရှင်ဒါပေမဲ့ဒီဂျာမန်မှာတော့ဟိုပေါ့နော်ကန်လန်းချက်တွေပိုင်းရှိလို့ဖွင့်ရမယ်ဆိုလို့ရှိရင်တော့ကြိုးစားကြပါတယ်လို့ဟုတ်ဒါကတော့ပေါ့နော်မိဘမေတ္တာဖွဲ့ကားဖြစ်တဲ့အတွက်ကြောင့်မို့လို့ဒီပြည်သက်ကြီးအားလုံးနဲ့ဒီပေါ့နော်ကိုရဲ့မိဘနဲ့သာသမီကြမှာရှိတဲ့ခံစားချက်တွေမေတ္တာတွေကိုမြင်နိုင်မယ်ခံစားနိုင်မယ်လို့ယုံကြည်ပါတယ်အဓိကတော့ညီမအနေနဲ့ဒီကားနဲ့ပတ်သက် message ပေးချင်တာကတော့ပေါ့နော်ဒီဘလောက်ပဲသိုးသွမ်းနေရဲ့အဖေပဲဖြစ်ပါစေပေါ့နော်သူ့ရဲ့သားသိုးသွမ်းမယ်ဆိုတဲ့ဟာကတော့ဒီလုံးဝတကြပါမဖြစ်နိုင်ပါဘူးအဓိကတော့ပတ်ဝန်းကျင်ရဲ့ဒီအားပေးကူညီဆောက်ရှောက်မှုတွေနဲ့ပဲစိုက်မလို့ယုံကြည်ပါရှင်အဲ့တော့ကြောင့်မို့လို့လည်းဒီပေါ့နော်မိဘမဲ့ကလေးတွေအဓိကသိုးသွမ်းနေတဲ့လူစုလူမရဲ့ကလေးတွေအကုန်လုံးကိုပတ်ဝန်းကျင်ကနေပြီးတော့ရှောင်ဖယ်မပစ်ထားဘဲနဲ့ဖြူစင်တဲ့ကလေးတွေအကုန်လုံးပေါ်မှာအယောင်မဆုံးမနဲ့ပေါ့နော်အကုန်လုံးကဖိဖိမမနဲ့လက်တွဲကူညီပြီးတော့ဆောက်ရှောက်ပြီးတော့ဟိုတွဲခေါ်ပေးမယ်ဆိုလို့ရှင်တော့ကလေးအကုန်လုံးကလည်းဒီဘက်လမ်းကြောင်းလမ်းမတဲ့ဘက်ကိုရောက်သွားမယ်လို့တော့မထင်ပါဘူးအားကြောင့်အကုန်လုံးကလည်းဖိဖိမမနဲ့ကလေးတွေအကုန်လုံးကိုထိန်ချောင်းပြီးတော့မေတ္တာထားစေချင်ပါတယ်ရှင်ဟုတ်